Ghost Story World Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Channel အနေပြီးတော့ရင်းနှီးချစ်ခင်တွေထွေးစွာနဲ့ပြန်လည်ပြေချိုဆိုလိုက်ပါရည်။ထုံလွင့်တင်ဆက်ပေးချင်တာကတော့ဆာယီသူဒရီဆက်ကရည်တာထားတဲ့မာယာဧဂရီဆိုတဲ့စိတ်ဝင်စားဖို့အပိုင်းခွနစ်ကိုဆက်လက်ထုံလွင့်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းဥစားလိုက်တော့မယ်။ကြမတော့ခင်ပါရှင်။ကျွန်တော်တို့တောင်းရောက်ဟာပိရမစ်ကြီးထိမှရှိတဲ့ကွက်လန့်နေရာကိုပြန်လည်ရရှိခဲ့ကြပြီ။ အရိနီယာမှာအုပ်ချုပ်ရေးဖွဲဝင်နေမြို့သူမြို့သားတွေလည်းရောက်နေကြပြီ။တဖက်စင်မြင့်ပေါ်မှာတိုရီဆာနဲ့ယိုဟန်နီဘရန်နီတို့ရှိနေကြပြီးကိုယန်နိုတက်တွေနဲ့၎င်းတို့လူလာတဲ့သူတွေရှိနေတယ်။ဒီဘက်စင်ပေါ်မှာအုတ်တရာနဲ့မာယာတို့ရှိနေကြပြီးသူတို့ကလူလာတဲ့လူကြီးတွေနဲ့ကိုယန်နိုရဲ့မတ်တွေရှိနေတယ်။လူစုံတဲ့အခါတိုရီဆာနဲ့လူကြီးတွေကအုတ်တရာကိုယူသိပေးလိုက်ပြီးတော့အခြေနေတွေကိုရှင်းပြရန်တောင်းဆိုတဲ့အခါအုတ်တရာကနေရာမထပြီးဒါလို့ရှင်းပြတယ် မြို့သူမြို့သားအပေါင်းတို့မနေ့ကဒီအချိန်မှာကျွန်ုပ်ဒီထင်းနှံရတုကိုတူရဲဆာကိုခိတလှဲ့အပ်မြို့သူမြို့သားတွေကောင်းချိုးအတွက်ရှေးရှုခရီးထွက်ခဲ့တာအားလုံးသိပဲဖြစ်ပါရီခရီးထွားတဲ့အကြောင်းရင်းကတော့ကျုပ်တို့လူမျိုးတွေအထွတ်မြတ်ထားတဲ့ဟာတရဆိုင်ကြီးတစ်ချမ်းမဲရှိတာကြောင့်နှမဖျားရဲ့အိမ်မက်ပေးတဲ့အတွက်ကျန်တဲ့တန်းကိုရှာဖို့ထွက်သွားတာဖြစ်ပါရီပြိတက်ထះရကနေတီတိုစကားတန်တွေထွက်လာနေတော့တယ် အရည်ပြအောင်ဆုံးနေတဲ့စိန်ကြီးရနေဖြစ်ပြီးကျောက်တုံးစီမှာရှိတဲ့စိန်ကြီးတစ်ချောင်းကညဖြစ်ပါဗေဒီနေနဲ့ညစိန်ကြီးတစ်ချောင်းကိုပေါင်းပြီးရစ်ပလင်ပေါ်တင်နိုင်တဲ့တစ်ချိန်မှာပြန်လေစီကားလာနိုင်မယ်လို့နတ်ဘုရားရေအမသာခရှိပါတယ်အခုဆိုရင်ကျောက်တုံးတိရိတိန်ကြီးမြို့ကြီးမှာလူဦးရေတစတာတစနဲလာပြီး၆တွဲလာတော့လဲတိကြပါလိမ့်မယ်တိပါရဲဘယင်မင်းမြတ်အင်းဒါကြောင့်ကျုပ်ကလေနေဆိုတဲ့စိန်ကြီးတစ်ချောင်းကိုထွတ်ရှာတာ အခုဆိုရင်တွေ့ရှိလာခဲ့ပြီဖြစ်တယ်တင်တို့ကိုကျွန်ုပ်လက်တွေပြပါမယ်ကဲကျွန်ုပ်မိ쇠ရဲ့လယ်ဝင်းမှာဆွဲထားတဲ့နေဆိုတဲ့စိန်ကြီးကိုကြည့်ရှုကြပါလို့ကြည့်ရှုကြပါလို့အဲလို့ဆိုလိုက်ရာကျွန်ုပ်ကအင်းကြီးကိုလှက်ပြီးလယ်ဝင်းမှာဆွဲထားတဲ့ဟာရီယစိန်ကြီးကိုအများမြင်တအောင်ထုတ်ပြလိုက်ရာမြို့သူမြို့သားတွေကလဲဥညွတ်ရိုသေးပြုလိုက်ကြပြီးတော့ဘယင်မင်းမြတ်ကြမ်းပါပါစေတတ်တော်ရာကြောင့်ရှေးပါစေအဲလို့တမ်းမြိုင်အော်ဟစ်လိုက်တဲ့ကာ နခတ်ဆရာကြီးယောဟန် नी ရဲ့တူရစ္ဆာကိုမျက်စိမျက်နာပြတ်သွားကြတယ်။ဒီစိန်ကြီးကိုဘလို့ရရှိအောင်ရှာဖွေခဲ့တယ်ဆိုတာကိုကျွန်ုပ်တို့မျိုးရဲ့ဥပဒေရှိတဲ့အတိုင်းအထုရဖြစ်တဲ့တတ်မှတ်ထားတဲ့ရေကန်ကြီးထဲမှာရေကြီးလာတဲ့နေမှာအထုမြတ်ထားတဲ့ရစ်ပလင်ရှိမှာအလုံးစုံကိုပျော့ပြပါမယ်။ကောင်းပါတယ်ကောင်းပါတယ်တမြင်လာပါတယ်။ဩဒရရဲ့ဇာကအဲရနီယာရောက်တဲ့အထိပရိဒတ်တွေကသူ့အပေါ်မှာချီးညိုလေးစားနေစေဖြစ်ကြောင်တွေ့ရတယ်။ နောက်ပိုင်းကျွန်တော်တို့နဲ့ပတ်သက်တဲ့အကြောင်းတွေကိုမချွေးမချမ်းပြောပြတဲ့အခါသူပါကြီးစွာသောအမားတခုကိုဂျူးလိုမိတကယ်သူဖြစ်ကိုယ်တည်ရင်ကိုဒူးတလို့ဖြစ်သွားကြအောင်မကြခင်အချိန်တော်တွေမှတည်ရလေတော့တယ်။ထိုအခါအုတ်ချုပ်ရဲ့အဖွဲကောင်းဆောင်တူအကအရှင်ဩဒရအနေနဲ့တိုင်းပြအချိုးအတွေ့ရည်ကျူးပြီးတော့ခရီးထွက်ခဲ့ရဆိုရင်ပဲတိုင်းပြတပြည့်မြို့တစ်မြို့မှာနှစ်ရှည်လာများအုတ်ချုပ်သူဘရင်မရှိပဲနေလို့ဖြစ်တာကိုမင်းလျော့ခဲ့တယ်ထင်ပါရဲ့။ အဲ့လိုပြောတဲ့အခါအောက်တရမှာဘာပြောင်းပြောင်းမှမသိအောင်ဖြစ်သွားတယ်။ဒီထက်ဆိုတာကမြို့ဟာအုပ်ချုပ်နေတဲ့ဘရင်တပားနေနဲ့အကြီးကြီးဆောင်ချမှတ်ထားတဲ့ဥပဒေကိုဘာကြောင့်ချိုးဖောက်ရတယ်ဆိုတာပြော့ပြတတ်ပါတယ်။ကျွန်တော်တို့မျိုးဟာပြင်ပလောကနဲ့အဆက်အသွယ်မရှိနေကြတာကြောင့်တိုင်းပြည်ကလူလေးအပြင်းမထွက်ရသလိုအပြင်ကလူစိမ်းမျိုးကိုလည်းမြို့ရင်းကိုလုံးဝခေါ်လာခွင့်မရှိဘူးလေ။အရှင်အောက်တရနေနဲ့ဘလို့အကြောင်းနဲ့ပဲဖြစ်ဖြစ်ဒီအပြစ်ကြီးတစ်ခုကိုကျူးလွန်ကြတယ်လို့တမင်လို့ရပါတယ်။ အဲ့ဒီခါမှာအိုဒရာကတို့လွှင့်ပြရော်တေရိတန်ကြီးမြို့တော်ကြီးမှာဒီဥပဒေရှိတယ်ဆိုတာကိုသိပါတယ်ဒါပေမဲ့နေဆိုတဲ့စိန်ကြီးတစ်စက်ကိုပိုင်ဆိုင်ထားတဲ့ဏီမောင်ဟာကျောက်တူလိုပဲဟာတိယလူမျိုးခေါင်းဆောင်တအုပ်ဖြစ်တယ်သူနဲ့ပါလာသူကလည်းသူ့ရဲ့ရဲဘော်တအုပ်ဖြစ်ပါတယ်တရုံးနီယားကကျောက်တူသားဖောက်တေရိနီယားကဲတင်ခဲ့တဲ့သူတွေအဲလိုဆိုပြီးအဖြစ်အပျက်အလုံးစုံကိုပြောပြနေတော့တယ်ဏီမောင်ကဒီလိုခေါ်လာတဲ့ရွယ်ချက်ကတော့သူ့စီမှာရှိတဲ့စိန်ကြီးတစ်ချောင်းနဲ့ ကျောက်စီအားဆင်းကြီးတစ်ချောင်းကိုပေါက်ဆက်ပြီးတော့ရစ်ပလင်ဘုံတင်းမှုပဲဒါပေမဲ့သူတို့ပြန်ပြီဆိုရင်တော့ကျောက်တုံးစီမှာပူရှင်နေတဲ့ရွှေငွေကြောက်တံဗရမများတွေအခုညီးပေးရမယ်။နောက်ဆိုရင်သူကသူတို့နယ်ဘက်ကဟာတရလူမျိုးတွေကိုခေါ်လာပြီးကျောက်တုံးမျိုးကြီးစီကားတိုးတအောင်စောင့်နေကြဖို့ပဲ။ကျောက်ပြောတော့နားထောင်ပြီးတော့ခမများတို့ဆုံးဖြတ်ကြဖို့ပါ။အဲလိုပြောပြီးတော့ပြန်ထိုင်သွားတယ်။သူရဲဆာပြောရမယ်အလဲကိုယောက်တဲ့အခါဒါလို့ပြောတယ်။သူပြောတဲ့စကားတွေကိုနားထောင်ကြပြီးအလုံးတည်ကြတဲ့အတိုင်းပါပဲ။ တို့ရောင်ရဲချက်ကသူတကူအနာကြည့်ထွားဖို့တက်တက်ပါပဲအစိုးဆုံးကတခြားပါလာတဲ့လူစိမ်းတွေကိုရွှေငွေကြောက်တံပရမရတွေပြေးပြီးတော့ပြောင်းလွှဲမဲ့ကိစ္စကဒလတာပြောင်းလွှဲလိုက်မယ်ဆိုရင်ရွှေငွေကြောက်တံပရမရတွေလူချင်းရဲသူတွေအများကြီးရောက်လာပြီးကျုပ်တို့လူမျိုးတွေကိုနှိမ့်ဆက်ကြမှာအမှန်ပဲလေလူ내စုဖြစ်တဲ့ကျုပ်တို့မျိုးသားတွေဘလို့မှတွန့်လန့်နိုင်မှာမဟုတ်ဘူးဒလတာဖြစ်ရင်မကြခင်မှာကျုပ်တို့လူမျိုးတွေတပတ်တည်းရဲ့လက်အောက်ကိုရောက်ရင်ရောက်ဒါမှမဟုတ်ကျုပ်တို့မျိုးကြီးဟာရေအောက်ကိုပြောင်းရောက်သွားမှာအတိအကျပဲ เจ้าခမရိုမြို့သူမြို့သားတွေသဘောတူကြသလားမတူပါဘူးမတူပါဘူးမြို့တော်ကိုဘယံသူရဲဆရာပဲအုပ်ချုပ်တဲ့ပြီတစ္စပအောက်တရားနဲ့လူစိမ်းတွေကိုအငြင်းဆုံးတုတ်တင်ပြတ်ပါတုတ်တင်ပြတ်ပါအဲဒီလိုမြို့သူမြို့သားတွေကဝိုင်းဝန်းအော်ဟစ်ကြောက်နေရလက်နက်ခြင်မတ်တွေကကျွန်တော်တို့ကိုဖန်စီတက်ဖြန့်ရင်ပြေးလာကြတယ်အနည်းုံရောက်တဲ့ကရှေ့ဆုံးမှာဝင်လာသူတဦးကိုကျွန်တော်ကအသိယူဆောင်လာတဲ့တနတ်နဲ့ပြင်လိုက်ရအောင်ကိုလဲချထားပြီးနောက်ကိုဆုတ်သွားတယ် မိုးဇူလနဲ့တွေမိုးဇူလနဲ့တွေပါလေအောက်တရာကဒုမျိုးကိုဖျက်ဆီးဖြစ်ဖို့မိษาရီကိုခေါ်လာရဟိတက်ပြေတက်ပြေမိษาရီကိုတက်ပြေအောက်တရာကိုလည်းတက်ပြေကြသနတ်ကမမြင်ဘူးတဲ့လူအုပ်ကြီးမှာနောက်ကတုံ့သွွားတော့လေချက်ချင်းလူအုပ်နဲ့ဝိုင်းဖက်ရံထ่မှန်လာကြပြန်နေကျွန်တော်မှလည်းသနတ်ထဲမှာကြည်စံကုံသွားရင်အဲ့ဒီလူအုပ်ကြီးကိုဘယ်လိုတားဆီးရမှန်းမသိတဲ့အတွက်မကြခင်တည်တော့မယ်လို့သာတွေးလိုက်တယ်အဲ့ဒီချိန်မှာကျွန်တော်တို့ရှိကိုမာယာထွက်လာပြီးရန်လိုက်တဲ့အခါ အလုံးရက်တန်သွားတယ်။ကျမရဲ့ဖခင်ဩဒရာဟာဘယံအဖြစ်ဆက်ခံွင့်မရနိုင်မိပေမဲ့ကျမဟာတေရိတန်ကိမျိုးတော်ရဲ့တဦးတည်းသောမျိုးဆက်တွေဖြစ်ပါတယ်။ဒါအောင်လက်ခံကြပါဒလား။တေရိတန်ကိတခဲမလေးပရိဒတ်တွေကဩဒရာကိုမနှစ်သက်ဟန်ရှိတော့လေမာယာတို့ရောချက်ခင်နဲ့တတ်ကြဟန်ရှိနေတယ်။ကျမတို့လူမျိုးတွေအထွတ်မြတ်ထားတဲ့ရစ်ပလင်ရဲ့ရှင်မအခုလိုသွေးချင်းစီးမဲ့အဖြစ်တွေဖြစ်တယ်မူဥပဒေကိုလေးစားလိုက်နာတဲ့လူမျိုးတွေဆိုရင် ဦးရေစီမံတိုင်းမှာဖြစ်တဲ့မှာလေအန်ယူမာယာပြောတဲ့အခါအားလုံးကတွေ့ဝေဆောင်းနဲ့ရက်တန်သွားနေတယ်။မင်းတို့သားဖတ်အတွက်ကတော့ဟုတ်ပါတယ်။ဒီလူစိမ့်တွေကတော့အခုချက်ချင်းတတ်ပြသင့်တယ်မဟုတ်ဘူးလား။တတော်ဝလူစိမ့်ဖြစ်နေတာမှန်ပေမဲ့ကျမတို့ဖိတ်ကြားထားလို့ရောက်လာခြင်းဖြစ်လို့ကျမတို့ရဲ့ဧည့်သည်တွေဖြစ်နေတယ်လို့လည်းမလို့တတ်မှာဘူး။နောက်ပြီးတို့စီမှာကျမတို့အထောက်မြတ်ထားတဲ့ဟာဒီယာစែងကြီးတစ်ချမ်းရှိနေသေးတယ်ဆိုတော့ရောဒိထားကြပါအောင်။ဒီစែងကြီးရှိနေတဲ့အတွက် သူတို့ကိုတမ်းတမ်းလူလုံးဆက်ဆန့်နေမှုဒီတော့တရားဥပဒေတိုင်းဆုံးဖြတ်ကြမယ်ဆိုရင်ကျမတို့စီမှာရှိတဲ့စိန်ကြီးနဲ့သူစီမှာရှိတဲ့စိန်ကြီးကိုပေါ့ရစ်ပလင်ပေါ်တင်ပြီးတဲ့နောက်အပြစ်တစ်ခုရမှအားလုံးကိုဆုံးဖြတ်တဲ့နေတခင်မာလေးပြောတာတည့်လျော်မှန်ကန်မှုရှိပါပေတယ်။ကောင်းပြီ။ဒါလို့ဆိုရင်မင်းက်ပြက်မှာခုံတမာရီအဖွဲကိုဖွဲပြီးစစ်စစ်အပြစ်ပေးရမယ်။ဒါလုံးဖြစ်နိုင်မှုကျမတို့တော်တော်အားလုံးဟာဟာတရားဖွဲ့ဝင်တွေဖြစ်လို့ကျမတို့ကိုစစ်စစ်နိုင်တာမြို့တော်အုပ်ချုပ်ရေးဖွဲ့ဝင်တွေဖြစ်ပါတာ။ ဒါကြောင့်နောက်ရှိရပြည်မြောက်လို့ကန်တော်ကြီးတရားရည်တွေတက်လာတဲ့ချိန်ရစ်ပလင်ရှိမှာမျက်နာစုံကြီးဆက်စဲဆုံးဖြတ်ရမှာဖြစ်ပါတယ်။တခင်မာလေးပြောတာမှန်ပါတယ်။ကောင်းပြီ။မင်းပြောတာကလက်ခံတယ်။လုံးလုံးစင်မင်းတို့ဟာအကျဉ်းသားတွေဖြစ်သွားပြီဆိုတော့အချုပ်ခန်းထဲမှာချုပ်ထားလိုက်မယ်။အဲဒီလိုဆိုကတိုရက်ဆာကရေမတ်ထွေကိုဖမ်းစီရင်အမေပေးလိုက်တဲ့အခါကျွန်တော်တို့လေးယောက်မှာဘယ်လိုမှမတတ်နိုင်တော့ဘဲနဲ့အဖမ်းခံရပြီးတိရိတန်ကြီးမျိုးရဲ့ဧည့်သည်တော်ဘဝအနေနဲ့အကျဉ်းသားဘဝကိုရောက်သွားကြလို့ရတယ်။ မာယာရဲ့ကျေးဇူးကြောင့်ကျွန်တော်တို့တွေမှာအသက်ချမ်းသာရာရခဲ့ကြတယ်လို့ရွှေနှန်းတော်ရဲမှာတညသာအိတ်လိုက်ပြီးနောက်တနေ့မှာအုတ်တွေကြောက်တုံးကြောက်ပြားတွေနဲ့ဆောက်လုပ်ထားတဲ့အချုပ်ခန်းလေးမှာစံမြန်းနေရတာပေါ့အုတ်တရာရော၎င်းမြှော်လင်းချက်တွေပြည့်စည်ဆုံးရှုံးသွားတဲ့အတွက်လွန်စွာစိတ်ထိခိုက်ရတဲ့တန်တိုင်းတွေက ਾਇ ရန်ထားတဲ့အပေါက်ကနေအပြင်းကိုမျှောကြည့်နေတာကျောက်တို့ရဲ့အသက်ကိုကယ်တင်လိုက်တဲ့မာယာကိုကျေးဇူးတင်ပါတယ်မာယာဒါပေမဲ့ဒိုးအတွက်ကတော့မျှော်လင့်ချက်မရှိတော့မှောက်လားကျွန်မလည်းအတတ်တော်ပြောနိုင်တော့ဘူး ဒါပေမဲ့နောက်ရှင်းတော့ထိတော့ကျမတို့အသက်ရှင်နေကြမှာပဲလေအပြင်မှာတော့ဘလို့ချင်းနေရှိနိုင်မလဲဆိုတော့မသိရဘူးတကယ်လို့သာဒရက်ဆာကံလန်းတို့ကမင်းကလက်ခံခဲ့မယ်ဆိုရင်မင်းတို့တို့ဒုက္ခရောက်မှာမဟုတ်ဘူးအခုတော့တို့အတွက်ကြောင့်မင်းတို့ပါဒုက္ခရောက်ရတဲ့အတွက်စိတ်မကောင်းပါဘူးတော်ပါတော့ရှင်ဒီအချိန်မှာကျမတို့ဓာရီကိုမကြားချင်တော့ဘူးကိုမချစ်မနှက်တတ်တဲ့လူရဲ့ရင်ွယ်ထဲမှာတစ်တန်လုံးစိတ်ဆင်းရဲနေရမှာထက်သာရင်ကျမသက်တည်သွားမှာပူကောင်းပါသေးတယ်ကျမတည်ရမှာမကြောက်ဘူး သူတော့ဘယ်တော့မှဒုထောက်မှမဟုတ်ဘူးအဲဒီအချိန်မှာတိုရက်ဆာနတ်ခတ်ဆရာကြီးယောဟန်အင်းနဲ့မြို့သူမြို့သားတချို့ဝင်လာတယ်။တိုရက်ဆာကိုမြင်တဲ့အခါအုပ်တရာကမင်းကဘာကြောင့်ဒီလိုလုပ်တာလဲမင်းတို့တတ်တလုံကြွေးမွေးဆောင်းရှောင်းလာတဲ့ခြေစုပ်ကိုပြန်ဆက်တာပေါ့လီဟုတ်လားကျုပ်လည်းမလုချက်မှအူရောဒါပေမဲ့အချိန်ကြီးကမြို့သူမြို့သားတွေရဲ့စနောင်းကိုမလုံဆန်တဲ့ကိုလိုရတာပါမင်းဘာပဲလုပ်လို့တနေ့ကျရင်တော့မင်းရဲ့ခြေစုပ်ကျိမ့်စာတက်ပြီးတမျိုးလို့ဒုက္ခရောက်ကြမှာကြေကြတယ် ဘေးလောင်းတော်ဘူးလောင်းတော်ရဲ့ဝိညာဉ်မျိုးတိုင်တဲပြီးမေယောငါကြိမ်စာစို့ထားပြီးငါတည်ပြီးမကြခင်မှာမင်းအဲ့ဒီကြိမ်စာပြန်ဆက်ရလိမ့်မယ်။အဲလိုပြောလိုက်တဲ့အခါတိုရက်ဆာနဲ့ယောဟန်ီတို့နှစ်ယောက်စလုံးမျက်စိမျက်နှာပြတ်သွားကြရတယ်။တိုရက်ဆာကမာယောကိုတချက်ကြည့်ပြီးကျွန်ုပ်တို့တွေကိုအခန်းထဲတစ်ခုကိုကြော်ဖြက်ခါခေါ်သွားတယ်။ကလကာတစ်ခုကထိုင်းနေအောင်ရောက်တဲ့အခါကလကာဖွင့်လိုက်တော့ကြာကကလေးတစ်ခုကိုတွေ့ရတယ်။အဆောင်တရာကိုမိတိုင်းထုံခိုင်းပြီးတဲ့နောက် တိုရက်ဆာကခါမအတင်းဆောင်ယူလာတဲ့တော့ ਨੇ တကားဘောက်ကိုဖြှဲနေတယ်။တိုရက်ဆာယောဟန်နေနဲ့တခြားလူ၆ရောက်တော့ ਨੇ အတူကျွန်တော်တို့လေးယောက်မှသူတို့ခုံဆိုင်အောင်နောက်ကိုလိုက်သွားကြရတယ်။တကားလွန်တော့အောက်ဘက်ကိုဆင်းတဲ့လေကားတစ်ခုကိုတွေ့ရတဲ့အတွက်အောက်ကိုဆင်းမြန်နေ။လေကားမှာအထက်၂၀ခန့်ရှိတဲ့လေကားဆုံးတဲ့အခါပိတ်ထားတဲ့ဈေးညောင်းတကားတစ်ချက်ကိုတွေ့ရပြန်တယ်။အဲ့ဒီဈေးညီတကားကိုကြော့ပြတ်မိတဲ့အခါကြောက်တောင်ကြီးရဲ့နေရအနှံ့ပြားကိုဥတိုင်းဖောက်လောက်ထားတဲ့လေကားရိကိုလှမ်းမြင်ရတယ်။ ကျွန်တော်တို့ကလည်းအောက်ကိုဆင်းနေလှေကားတစ်ခုတိုင်အောက်ဘက်ကိုထပ်ပြီးတော့ဆင်းရပြန်နေအောက်ကိုရောက်တဲ့အခါပိတ်ထားတဲ့တံခါးကိုတွေးရပြန်နေအဲ့ဒီတံခါးတွေမှာအရင်တွေးကြည့်ရတဲ့တံခါးတွေထက်လှပခိုင်ခံနေတယ်အဲ့ဒီတံခါးတွေကိုဖွင့်ပြီးအထဲကိုဝင်လိုက်တဲ့အခါကြောက်တောင်ကြီးရဲ့အလေပဟူလောက်မှရှိမယ်လို့ခမ်းမားတဲ့အခန်းကျေကြီးတစ်ခုတည်းကိုရောက်သွားနေတော့တယ်အခန်းကြီးမှာလှပကျေဝန်းလာပြီးကြောက်ဖြူပြားတွေလေးဘက်လေးတန်က ਾਇ ရန်ထားကငွေမီးတိုင်တွေကရင်တွေရှိနေတယ် ရည်နဲ့စားတော့ဖရာတွေကိုလည်းပြေးစုံစွာနဲ့တွေ့ရတယ်။သူရေဆာကကျွန်ုပ်တို့ကိုအဲ့ဒီအခန်းကြီးတဲ့ကိုပို့ပြန်ထွက်သွားပြီတော့အပြည့်မတကပြန်ပိတ်သွားလေတော့တယ်။အော်တရာကမကြေမနက်ရေရွတ်ချိန်ချိန်ရင်းနဲ့ကုတင်၄လုံးပေါ်ကိုဆိပ်ပြက်လက်ပြက်နဲ့လှဲလိုက်တယ်။ကျွန်ုပ်ကမြေအောင်ခန်းကြီးတဲ့ကိုအကဲခတ်ကြည့်ရင်ဘယ်လိုမှလွန်လံမရှိနိုင်အောင်သိလိုက်တယ်။တီဝေးနဲ့နီးနီးဟာထစားရင်တော့ဒီနေရာမြို့မှာနေရတာကပိုကောင်းလိမ့်မယ်လို့တွေးမိတယ်။မာယာရော့ရှင်တို့ကျွန်မလမ်းမှာပြောတော့ငါ ရှင်တို့ယောက်ကကျမဟောအရင်မတကောင်ရဲ့စကားဆိုပြီးမယုံခဲကြအောင်မဟုတ်လားအခုတော့သိပြီနဲ့ကျောင်းဝပြီမဟုတ်လားဒိုရီရီဟာအစိုးဆုံးအခြေအနေကိုလွန်ခဲကြပြီဆိုတော့နောက်ပိုင်းမှာအခြေအနေတခုခုတော့ပြောင်းလဲလိမ့်မယ်လို့ထင်တာပဲဟုတ်တယ်မ aya အခုလို့ဖြစ်ရတာမင်းဘေးတတိတစ်ချက်လက်သွားပြီတော့မပြောတဲ့အချိန်မှာမပြောရတဲ့အခြေအတွေပြောခဲမိလို့အခုလို့ဖြစ်ရတာပဲအခုမှလည်းဒါတွေပြောနေလို့လည်းအပေါ်ပါပဲဒီတိုင်းထိုင်နေရတဲ့ဆိုင်ဒီခန်းကြီးရဲ့မှာနည်းနည်းတော့ရှောက်ကြည့်ကြရင်ကောင်းလိမ့်မယ် အဲ့လိုကျွန်တော်ကအကြံပေးလိုက်တဲ့အတွက်သုံးယောက်သားနေရမှာစိုက်ထားတဲ့မိန်းတိုင်းတိုင်းကိုဖြုတ်ယူအခန်းကျဲကြီးပပတ်လေကိုလိုက်လံကြိရှုနေ။နေရံတစ်ခုနှီးမှာတက္ကသိုလ်တစ်ခုကိုတွေ့ရပြီးလေကောင်းလေသန့်တွေဝင်လာတာကိုတရိပ်ပြုံးမိတယ်။ဒီနေရာနဲ့တော်ရင်ဘယ်ရောက်မလဲမ aya ။ကျမလဲတက္ကသိုလ်မမရောက်ဘူးတော့မသိဘူး။ဟိုကျမတို့ရဲ့ရစ်ပလင်ုံများရောက်မလားမသိဘူးနော်။ဒီကြောက်တောင်ကြီးတွေထဲမှာအခန်းတွေအများကြီးရှိတယ်ဒါတော့ဖဲတိတာ။အဲ့လိုဆိုကအ드င်းကိုဝင်သွားတဲ့အခါတပိုင်းတစားပွင့်နေတဲ့တက်သားတကားချက်ကိုတွေ့ရတဲ့အတွက် တွန်းဖွင့်ပြီးတွန်းငုံဝင်သွားရပေစာတုတ်တွေထဲထားတဲ့အခန်းငယ်တခုကိုရောက်သွားတယ်။ပေစာတုတ်တွေမှာနှစ်ပေါင်းများစွာကလေးကထိထားဟန်ရှိပြီးဖုန်တွေပင့်ကူမြင်တွေအထပ်ထပ်တက်နေတယ်။ကျွန်တော်တို့ကပေစာတုတ်တွေလ ీల လာခွင့်ရရင်လ ీల လာအောင်ပဲလို့စိတ်ကူးမိတယ်။နောက်ထပ်အခန်းတစ်ခုကိုရောက်တဲ့အခါလွန်စွာများပြားတဲ့ရွှေတုံးရွှေခဲရွှေချောင်းတွေကိုတွေ့ရတယ်။၎င်းတို့မှာလည်းပင့်ကူမြင်နဲ့ဖုန်တွေတက်နေပြီလေ။ရှေးရွှေတွေလို့ကျွန်တော်တို့စီလိုက်လာတာမဟုတ်လား။အခုဒီမှာရွှေတွေတွေ့ပြီလေ။ ရှင်ကြိုက်သလောက်တာယူပြီတော့လူတွေတောင်ဘယ်နဲ့တည်မလဲဆိုတာမသိရတဲ့အချောက်ခန်းတွေရောက်နေတဲ့ဘဝမှာဒီရွှေတွေရဗာမြအတုံးကြောက်တော့မှာလေးမာယာရဲ့အဲ့ဒီနောက်မှာကျွန်တော်တို့ဟာတခြားခန်းတွေကိုလိုက်လံကြိရှုကြပြီးရတော့အခန်းခြေကြီးတွေကိုပြန်လာခဲကြတယ်အခန်းတွေကိုပြန်အောင်တဲ့ခါအောက်တရာမှာခရင်ပေါ်မှာအိပ်ပျော်နေရရှိတယ်မကြခင်အခန်းတစ်ခါကြေးပွင့်လာပြီးလူတချို့ရောက်လာကအစားအသောက်တွေလာပို့ပြီးတော့ပြန်ထွက်သွားကြတယ်စားသောက်ပြီးရတဲ့ခါကျွန်တော်နဲ့အောက်တရာတို့မှာစကားမပြောဘဲ ကိုယ်တွင်းထဲအကန့်ကျွတ်တောင်းနေကြစီမာယာနဲ့ပညာမော်တို့နှစ်ယောက်ကတော့တစ်ချိန်လုံးထိုင်ကစကားပြောနေကြတာကိုကြံပီတော့မြင်ရတယ်။နောက်တော့ကျွန်တော်လဲအိပ်ပျော်သွားပြီးနောက်တစ်နေ့လို့ထင်ရောက်တဲ့အချိန်ကျမှနိုးလာတယ်။အခန်းထဲမှာမီးရောင်ကလွှဲပြီးအလင်းရောင်မတွေ့ရတဲ့အတွက်နေမညမဖြစ်နိုင်ပြီ။ကျွန်တို့တို့တွေအတွက်သမင်းလာပို့ပေးတဲ့အချိန်ကိုကြည့်ပြီးတော့ဒါနေပတ်ညပတ်လို့ခံမှန်းနိုင်တဲ့အခြေအနေရှိနေတယ်။နောက်တစ်ရက်လို့ထင်ရောက်တဲ့အချိန်မှာတိုရစ်ဆာနဲ့နောက်ပါအချိုရည်လေးရောက်တော့ရောက်လာတယ်။ အော်တရာကတိုရေးဆာကိုမြင်တဲ့အခါ"ဟေးတစ်စပေါမင်းတို့တတ်မလို့လာလားတတ်ချင်းလဲအခုချက်ချင်းတတ်စမ်းကွာဒါမှတတ်မလို့ကနေပြီးတော့မင်းကိုကောင်းကောင်းစဉ်းစားတိုက်လို့ရမှာကွာ""ကျုပ်လူတတ်သမားမဟုတ်ဘူးခမ ्या ့ကိုတတ်မှာကျုပ်မဟုတ်ဘူးခမ ्या ့ကိုယ်တိုင်ချိုးပေါက်ခဲ့တဲ့ဥပရိယာပဲတတ်မှာအခုလာတာကျုပ်စကားပြောမလို့လာတာ"အော်တရာကဘာမှပြန်မပြောဘဲနေနေတည်နေတယ်တိုရေးဆာကနောက်မှလိုက်ပါလာတဲ့ကိုယန်နော်ရီကိုအခန်းဝမှာတွားရောက်ဆောင်းဆိုင်နေစေပြီးတော့မှစကားစပြောတယ် ခင်ဗျကျေးဇူးတွေကျုပ်ပေါ်မှာရှိနေရဆိုတာမငင်းပါဘူးဒါပေမဲ့အချိန်နှီးရတလို့လုံးမရအောင်လို့တွန်းပို့နေတာကြောင့်ဒီလိုတွန်းပို့အောင်လေခင်ဗျပဲလုခဲ့တာမဟုတ်လားပြီသူပြီသားတွေကဥပဒေကိုချိုးဖောက်တဲ့သူဆိုရင်ဘယ်သူမှခွင့်လွှတ်မှာမဟုတ်ဘူးလေကျုပ်ကဘယင်ဆိုပေမဲ့ပြီသူပြီသားတွေရဲ့ဆက်နာကိုလွန်ဆန်းလို့မရဘူးကျုပ်တို့မနေညအစည်းအဝေးမလုပ်ခင်မှာမာယာနဲ့တွေ့ပြီးတော့သူတို့ဘဝကိုမေးခဲ့ပါတယ်သူသာကျုပ်ကိုလက်ထပ်မယ်ဆိုရင်လက်ထပ်ထားတဲ့ဘရန်ဒီယိုရော်တေရီတန်ကီထိနောက်အောင်မှာစွန့်လွတ်ပေးပါမယ်လို့ပြောခဲ့တယ် ဒါပေမဲ့သူကလက်မခံခဲ့ဘူးလေ။ဒီစကားအမှန်ပဲလားမာယာ။သူ့ကိုမင်းနေဆံမလို့ပါဘူး။မင်းကစုပ်ပြောတဲ့ချိန်မှာအနာမှဒီဧည့်သည်တွေတော့တည်တည်ရှိပါတယ်။သူတို့ကမေးကြည့်လို့လည်းရပါတယ်။အခုလာတာလည်းနောက်ဆုံးချိန်မျိုးရောက်နေပြီဆိုတော့သူစုပ်ဆန်အောင်လာရောက်နိုင်ပါလား။လာရောက်မယ်ဆိုရင်ခမည်းပြဖြစ်စေခြင်းတဲ့အချိန်ဖြစ်အောင်လို့အားလုံးကိုလှုပ်ပေးပါမယ်။အဲလိုပြောလိုက်တဲ့အခါဧဒရာရဲ့မျက်နှာပေါ်မှာတက်ကြွမှုတွေဖြစ်လာပြီးချက်ချင်းအမူအရာပြောင်းသွားလေတော့တယ်။ကျွန်ုပ်စိတ်ထဲမှာတော့ အခြေကျိုးလွတ်တဲ့ယောက်ျားတယောက် ਨੇ မိမတယောက်တို့ရဲ့မြေတားလုံပွဲကိုကြည့်နေရသလိုရှင်တမမမနဲ့ဖြစ်နေတာပုံ။တမိမာယာအဖေတတ်တဲ့ရွေချက်တီကိုကဲတနေနေနေဒီတခါတော့တမိအဖေကိုကုညီနေနေနဲသူရစ်ဆောင်လက်ထပ်ပါခွဲ။အဲလိုတောင်းတောင်းပန်ပန်ပြောတော့လေမာယာကတော့မလုပ်ပြီ။တမိ ਨੇ သူနေရဘေးတော်ဘူးတော်တွေရှေ့စင်ကတည်းကအဝေးရောက်လာပြီဆိုရင်လက်ထပ်ဖို့စိတ်ဆက်ပြီးသားဆိုတော့လေအဲ့ဒါလေတမိတိပဲမဟုတ်လား။ ဒီလူကျင်းတော့တမိသူဆန္ဒလိုက်ရပြလိုက်ပါကွယ်အဖေဘလိုပဲပြပြကျွန်မတို့ကလုံးဝလက်မထပ်ဘူးအဲလိုဆိုကမာယာထံမှာပြက်သားတဲ့စကားတန်မျိုးကြားလိုက်တဲ့အခါအော်တရာမှလည်းဥကောင်းကိုမိုးချိုထိပ်လိုက်တယ်လို့နောက်ကိုရိုင်းထသွားနေတော့တယ်အတန်ကြာမှတိုရီဆာဘက်ကိုလှည့်ပြီး"ကဲတိုရီဆာမင်းခဏတော့အချိန်ပေးပါငါတို့ကနားချပေးပါမယ်"အဲလိုပြောလိုက်တဲ့အခါတိုရီဆာမှာမွှှွမ်းလန်းတဲ့အမူအရာနဲ့အပြင်ကိုပြန့်ထွက်သွားနေတော့တယ် သမီးတို့ဘာကြောင့်လက်မထက်ချင်ရတာလဲ?သူ့မှာဘာပြစ်ရှိလို့လဲ?သူ့ကိုလက်ထပ်မအဖေတို့လုပ်ချင်တာအရအောင်ဖြစ်လာမှာပေါ့။မမိုက်ချင်ဇက်မာနေသမီးရဲ့။သမီးနဲ့ပညာမော်တို့ရဲ့ချင်လို့လေအဖေရင်မိပါတယ်။သမီးတို့နဲ့ကဘလို့ပဲချစ်ပေမယ့်လက်ထပ်ခွင့်မရနိုင်ဘူးလေ။ဘာကြောင့်လဲဆိုတော့တိုရေးဆာရဲ့เจ้าကိုသိရတဲ့ချက်ချင်းကိုတတ်ပြစ်มา။သူတတ်ချင်တတ်ပြစ်ဖို့အဖေရဲ့။မာယာရောသူရဲ့ချစ်ကိုတတ်တည်ပြရတဲ့နေနဲ့လုံမအရှုံးမပေးပြီးကျွန်တော်စိတ်ထဲမှာတော့တကယ်လို့မာယာကတိုရေးဆာနဲ့လက်ထပ်လိုက်မယ်ဆိုရင် အောက်ရကထိနှဲအနာကိုပြင်ရပါမိ။အဲ့ဒီထိနှဲကိုပြင်ရပြီဆိုရင်မိမိတို့စီစဉ်ထားတဲ့အတိုင်းလှုပ်ဆောင်နိုင်ကြမှဖြစ်ပေတယ်။အခုချိန်မှာသေလျင်မြေကြီးရှင်လျင်ရွှေသေးဆိုတဲ့အချိန်နေမှာရပေါ်မှာလုံလုံလလများမုတ်နေတော့တယ်။ໂຕကောင်းတစ်ချက်ငိမ့်လိုက်ပြီဆိုရင်ထိနှဲပေါ်ရောက်လာပြီးကောင်းတစ်ချက်ခါလိုက်ပြီဆိုရင်သေပြီးတဲ့မုတ်ချကြုံတွေ့ရမှာဖြစ်တော့ပို့။အခုချိန်ထီတော့မာယာကသဘောမတူသေးပြီ။ကျွန်တို့ရဲ့စိတ်ထဲမှာတော့မိမတွေနဲ့ပတ်သက်လာရင်ကံမကောင်းတဲ့ကျွန်တို့အခုအခါမှလေး အလုံးလာတဲ့မိမတယောက်ကြောင့်ပဲရည်ရွယ်ချက်တွေပြည့်စည်ဆောင်ရှောက်ရတဲ့အရေးတွေအတွက်ယဉ်လေးစာဖြစ်နေမိတော့တယ်။ဩဒရာကြာညာများတဲ့ဆုံးကျွန်ုပ်တော်၎င်း၊ပညာမော်တော်၎င်းမာယာကိုဖြောင်းပြောင်းနှောင်းချပီးရန်အကူအညီတောင်းမြည်နေတော်တယ်။ကျွန်ုပ်ကတော့သဲကန်နာရရဲမှာမာယာတောင်းထားခဲ့တဲ့၎င်းတို့နှစ်ဦးရဲ့ချက်ချင်းကိုမခွဲပါဆိုတဲ့ပေးတဲ့ကတိရလည်းရှိနေသေးတဲ့အကြောင်း။ပညာမော်ကလည်းကျွန်ုပ်တော်ကိုကဲ့တင်ပေးခဲ့တဲ့အရင်ဒီဆုံးမိတ်ဆွေဖြစ်တည်းတဲ့အကြောင်းကြောင့်မြည်တုံးမှာဝင်ပြီးတော့ပြောတာတော်ပြီ။ ပညာမောင်ကတော့မာယာရဲ့ဆုံးဖြတ်ချက်တိုင်းလက်ခံမှမယ်လို့ဝမ်းထဲစွာနဲ့ပြောတယ်။နောက်ဆုံးမာယာထံမှာပြက်သားတဲ့ဇာကတခုပေါ်လာတယ်။"ကျမတူရဲဆောက်ငငယ်တုန်းကလည်းမချက်ဘူးအခုလည်းမချက်ဘူး။နောက်လည်းချက်လို့ရမှာမဟုတ်ဘူး။ကျမကိုပညာမောင်ကိုပဲချက်တယ်။ဘယ်ဘွားရဲ့ရောက်သူ့ပဲလက်ထပ်မယ်။ကျမယင်နေတာတစ္ဆာတရားအတတ်နဲ့လေရမယ်ဆိုရင်လည်းလဲွင့်မှာရယ်။အဲလိုပြက်သားစွာပြောလိုက်ရာအောက်တရာမှာအလွန်ထိတ်ခိုက်တုန်လှုပ်သွားတဲ့မျက်နှာနဲ့မာယာကကြည့်ပြီးတော့ ဒါနဲ့ရအောင်ဆုံးဆုံးဖြတ်ချက်ပဲလားဒီဆုံးဖြတ်ချက်ကမပြောင်းတော့ဘူးလားနင်ကောင်မလို့သိမယ်ဆိုရင်ငါတယောက်တည်းသိမှာမဟုတ်ဘူးနော်အလုံးသိကြမှာပဲအချက်နဲ့တက်ကိုလဲမယ်ဆိုရင်လဲသိယုံရှိတာပေါ့ဒါပေမဲ့နင့်ကောင်ဘယ်တော့မှခွတ်လို့မမှာဘူးဒီဘွားမှလဲခွတ်မလို့ဘူးနားဘွားရောက်လဲခွတ်မလို့ဘူးငါ့ရဲ့ကြင်စာကြောင့်နင်တို့တနေ့ဒုက္ခရောက်စီရမယ်နင်တို့သိချက်တယ်ဆိုတဲ့ချက်တူနေအောင်ဘယ်တော့မှမပ้องပြရပါစေနဲ့လို့ငါကြင်စာဆိုခဲ့မယ် အဲလိုဘလုံးပထွေပြောကဂရင်ဘိုလ်ကိုလဲကျသွားနေတော့တယ်။မာယာကစိုးရင်တကြီးနဲ့အဖေအဖေလို့ခေါ်ပြီးဩဒရာကိုပြေးပွလိုက်တော့လေဩဒရာကသူ мян တို့တွေ့သွားတဲ့သေရိတန်ကြီးနန်းကိုအပေးပိုင်ဆွလကတမလုံတို့ကူးသွားခဲ့ပြီးဖြစ်နေတော့တယ်။နောက်တစ်ချိန်သူရဲဆားရောက်လာပြီးဩဒရာရဲ့အဖြစ်ကိုမြင်တဲ့အခါညှော့စွာထိတ်လန့်တုန်လုံးမှုဖြစ်သွားတယ်။မာယာကအ초အချောင်းပြော့ပြလိုက်တဲ့အခါဒါမင်းကောင်းပါလို့ဖြစ်ရတာမင်းကြောင့်ဖြစ်ရတာပဲမင်းသာငဆန်အောင်လာရောခင် အဲ့တော့ဒါလိုဖြစ်မျိုးကြုံမှာမဟုတ်ဘူးအခုဘယ်လိုလုပ်မလဲတေတယ်ရှင်နေအတိအကျပြောပြမရသေးတော့သမတော်နဲ့ပြချင်းကောင်းမယ်အဲ့လိုပြောကားပြတ်ထွက်သွားပြီးမကြာမီသမတော်ကြီးနဲ့နတ်ခတ်ဆရာကြီးယောဟန်ီတို့ရောက်လာတယ်သမတော်ကြီးကအုတ်ရခကိုစမ်းသက်ကြည့်ရှုနေစဉ်ရောဟဏီကကျွန်ုပ်ကိုအခြေနေမိတဲ့အတွက်ကျွန်ုပ်ကလည်းမချွဲမချင်ပဲအခြေနေမှန်ကိုပြောပြလိုက်တယ်အဲ့ဒီစကားကိုကြားတဲ့အခါရောဟဏီက"အိုး၊ तू ကကြုတ်သမီးကိုဆွန့်ပေးပြီးမာယာနဲ့လက်ထပ်ဖို့ကြိုးစားနေတာပေါ့" ဩဒရာအာနာပြင်ရရင်ကျောက်တူတရီကိုယ်တွေ့ရင်ကိုတူးတလို့ဖြစ်မယ်ဆိုတာနည်းနည်းမှမစဉ်းစားမိဘူးလားဓာအားတော့သူကအချက်စိတ်မှုံနေတော့ဒါရင်မစဉ်းစားမိတာအမှန်ပဲသူဒုက္ခရောက်နေတယ်လို့ခမယာသမီးလည်းဒုက္ခရောက်မှအမှန်ပဲရိုဟန်နီကျွန်ုပ်ရဲ့ဇာကကြောင့်ရိုဟန်နီမှာအတန်ကြာအောင်အကြာညာထုံနေတယ်အတန်ကြာတဲ့ခါမှကျွန်ုပ်တို့သုံးယောက်ကိုခေါ်ဒီလိုပြောတယ်ကျောက်တူတရီထားကြည့်ရတယ်တော့ဩဒရာတော့အသက်ရှိတော့မှမတွေ့ဩဒရာထေးသွားတာကိုမြို့သူမြို့သားတွေသိရင် သူရစ္ဆာတက်ပြက်တယ်လို့မဟုတ်ချင်ကြမှာပဲလေ။အौတရာကိုတိတ်ပြီးတော့မကြိုက်ကြပါမိ့။ဒီဖြစ်မျိုးတော့ဘသူကမှလက်ခံမှာမဟုတ်ဘူး။အौတရာမရှိရင်ဒီထင်းနှန်းကိုစက်ခံရမှာမာယာတယောက်ပဲရှိတယ်။ဒါကြောင့်သူမာယာကိုမရရအောင်လက်ထပ်ဖို့ကြိုးစားနေတာ။ဖြစ်နိုင်မယ်ဆိုရင်သူဟာခမည်းတော်အားလုံးကိုတက်ပြက်ချင်နေရလေ။တခြားသူတွေကိုတက်လို့ရပါမိ့။မာယာမင်းသမီးတို့တော့လုံးဝတက်လို့မရဘူး။တမျိုးလို့ကမာယာကိုချက်ကြတယ်။မာယာဒေတာနဲ့ကျောက်တူအားလုံးနဲ့တေးကြမှာပဲ။အဲ့ဒီစကားကြားတဲ့အခါကျမှ မာယာမကျွန်တော်တို့ရဲ့တအိုသေးတော့ကဲတင်ရှင်ဖြစ်ကြောင်တည်ရလေတော့ रे ရဟန်ညာဆက်ပြော रे ခမ ्या တို့အားလုံးကြောက်ပြောတဲ့အချက်ကိုလက်ခံပြီဆိုရင်ပြောချင်ပါ रे ကောင်းပြီပြောပါကြောက်တယ်ပြောရမယ်ဆိုရင်သူရိစကမကြခင်မှာခမ ्या တို့ညောက်ကိုတတ်ပြီးမာယာကိုမဖြစ်ဖြစ်တဲ့နီးနဲ့ရောက်အောင်လွတ်ထက်လိုက်မယ်ဒါကိုလွတ်မြောက်နိုင်တဲ့နည်းလမ်းတော့ရှိတယ်ဘယ်လိုလဲပြောပါမြို့ပေါ်ကလူတွေမခြေမနှက်ဖြစ်နေတာကအဲ့လိုမျိုးပပောက်သွားရစ်ပလန်ရှိမှပြုလုံးမယ်တိဗိတန်ကမြို့တော်အုပ်ချုပ်ရေးအဖွဲ့အစည်းဝေးမှာ မောင်ယောက်ကိုတက်ခွင့်ပြုရပြီးနောက်တရီမှပရိသက်ကိုမောင်ယောက်ပြရမယ်။ဘာကြောင့်တလဲတော့လုံရတာလေ။မပြလို့မရဘူး။မြို့သူမြို့သားတွေဟာဟာတရဆင်ကြီးနှချမ်းပောင်းပြီးရစ်ပလင်ပေါ်တင်လိုက်ပြီဆိုရင်ဘလို့အဖြစ်ထွက်မလဲဆိုတာကိုသိပြီးတော့သိကျင်နေကြတယ်လေ။သူတို့ဟာနတ်ပြားတွေရဲ့တကုတ်လေယုံကြည်တယ်။ဩဒရာနတ်ပြားတွေအိမ်မက်ပြီလို့ထီနေအောင်အောင်စွန်ပြီးထွက်ရှာခဲ့တာအခုအိမ်မက်တိုင်းဆင်ကြီးရလာတာကိုသိပြီးတော့အံ့ဩနေကြတာလေ။တကယ်တော့အဲ့ဒီရစ်ပလင်ကိုစောက်ရှောက်နေတဲ့လူကတခြားသူမဟုတ်ဘူး။ ကျုပ်ပဲဟင်ဟုတ်ပါတယ်ရပလယ်ပေါ်မှာရှိရတဲ့ကျုပ်ကလေးတခုရှိတာကျုပ်သိတယ်အဲ့ဒီကျုပ်ထဲမှာဘာမှမရှိမှန်းလည်းကျုပ်သိပါတယ်ဒီကြောင့်ဥတော်ရတာမသိဘူးနတ်ခက်ဆရာကြီးရဲ့အကြံဘလို့ရှိတယ်ဆိုတော့လည်းပြောပါအောင်အစည်းဝေးရမရောက်ခင်မှာအဲ့ဒီကျုပ်ထဲကိုနတ်ဖះရင်အမိတ်ရှိလျရင်လည်းစားတဲ့ဆောင်ရိတ်ထိုင်တာမကောင်းဘူးလားအစင်တယ်မေငါတနည်းရရှိအောင်ပေးစာရိရှာရင်ဒီပေးစာလေးတစ်ဆောင်တွေ့လို့ယူလာရင်ဖတ်ကြည့်ပါအောင်အဲ့လိုပေးရတဲ့အတွက်ကျွန်ုပ်ကဖတ်ကြည့်တယ် စာတော့အီသာသည်နတ်ဘုရားတို့၏အမိန့်တိုင်ယစ်ပလင်ချင်းတိစာကရေးသားခဲ့သောစာဖြစ်သည်အီသာကိုနေနေညစိန်ချင်းနှလုံးကိုယစ်ပလင်ပေါ်၌ပူတွေပြီးတင်နိုင်သောအခါဖျံရန်ဖြစ်သည်အီသာသည်နှောင်းတွင်ပေါ်ပေါက်လာမီအမျိုးကောင်သမီးကိုယေຊုကရေးသားထားခဲ့ပြီ။ဤအမျိုးသမီးသည်သေပြီးတဲ့ကင်းမြို့တော်သူမြို့တော်သားတွေတကူးမေးမင်၍တိုင်းပြည်တွင်လူသူနေပါရုံ yor သောအခါ၌တိုင်းတစ်ပါးမှမမျော်လင့်ဘဲရောက်လာသူတည်းဦးနှင့် လက်ထက်မင်္ဂလာပြုအပ်ပေမိ။သူမသာသေရိသိံကြီးမျိုးကြီးမှာရခင်ကကဲတို့လူဦးရဲ့တူဝါပြီးတာယာဝါပြောလာပေလိမ့်မည်။အဲဒီလိုရေးထားထားတဲ့ကျွန်ုပ်ကရွှေပေးစာကိုပြန်ပြီးလိုက်တဲ့အခါရော့ရန်နီယာဆက်ပြောတယ်။"ကျုပ်တို့လိုပြောရတာမင်းဖားကြီးရဲ့ခြေဆိုးတဲ့ကျုပ်ဘော်မှာရှိကလေးလို့နောက်ဆုံးအခုကြီးပြေးခြင်းဖြစ်တယ်။ဒီလိုလုပ်တဲ့အတွက်ကျုပ်ဟာဟာတရလူမျိုးတွေရဲ့ပုံမှာတစ္ဆာဖောက်ရရောက်ပါတယ်။ဒါပေမဲ့မတတ်နိုင်တော့ဘူး။မင်းတို့တက်ကိုကဲဖို့ဒီတနည်းပဲရှိတော့တယ်" အဲ့ဒီနောက်ကျွန်တော်တို့သုံးယောက်မှာရိုဟန်ဒီပြောတဲ့အကြံစီအတိုင်းဖြစ်နိုင်မဖြစ်နိုင်အောင်အတန်းချအောင်ခေါင်းကျဲဆိုင်ပြီးတော့တိုင်မြင်နေ။နောက်ဆုံးအကျဉ်းစကန်တခုအတွင်းမှာဘာမှလှူရှာခွင့်မရပဲတရားမှာထပ်ဆိုင်တော့လောက်ပိုင်ခွင့်အခွင့်အရေးတခုရပြီးထွက်ပေါက်ရနိုင်တယ်လို့ယူဆရိုဟန်ဒီအကြံပေးချက်ကိုလက်ခံလိုက်တယ်။ပညာမွန်နဲ့မာယာတို့ကတော့၎င်းတို့ချစ်သူနှစ်ဦးပေါက်ဖက်ခွင့်ရမယ်အရေးဖြစ်တဲ့အတွက်ပို့ပြီးတော့ဆရာတက်ချွားလေးရှိနေတယ်။ကဲလက်စရာကြီးအခုလိုအကြံဉာဏ်နဲ့တူគူညီပေးတယ်အောင်ကျေးဇူးတင်ပါတယ်။ ခင်ဗျားပေးတဲ့အကြောင်းကျုပ်တို့ကသဘောတူပါတယ်။ဒါလို့ဆိုရင်လည်းကျောင်းတော်ကိုလိုက်ခဲ့ကြပါ။ဒီနေရာနဲ့လေဝဲလန်တိုင်းရစ်ပလင်ရှိတဲ့နေရာကိုသွားကြရအောင်။ဟာရိယစိန်ယူတို့တခါတည်းယူလာခဲ့ကြ။အဲလိုဆိုတဲ့အတွက်ကျွန်ုပ်ထံမှာရှိတဲ့စိန်နဲ့မာယာစီမှာရှိတဲ့စိန်ကြီးတစ်ချောင်းကိုယူဆောင်ရိုဟန်နီခွဲရနတ်ကိုလိုက်ခဲ့တယ်။ရိုဟန်နီကအခန်းကြီးတစ်ဖက်မှာပိတ်ထားတဲ့ကြေးဒကမကြီးကိုသူ့စီမှာပါလာတဲ့တော့နဲ့ဖွင့်အတွင်းကိုဝင်ခဲ့ကြတာကတကားကိုပြန်သိထားခဲ့တယ်။ ကလေးနဲ့ကျနတို့ကတကားပေါပေါများစွာကိုကြော်ဖြတ်ခဲ့ကြပြီးတဲ့ကနောက်ဆုံးကြောက်ဖြူနေရည်ကြီးတစ်ခုစီကိုယောက်သွားကြလေတော့တယ်။အဲ့ဒီနေရည်ကြီးကိုယောက်တဲ့အခါရိုဟန်နီကနေရည်မျက်နှာပြင်ကိုလက်နဲ့လိုက်လံဆန်ချနေပြီးတောပေါလီကိုတွဲတော့မှတော်ချောင်းကိုထိလှဲလှဲဖွင့်လိုက်တဲ့အခါ၆ပေခန့်မြင့်တဲ့ကြောက်တကားတစ်ချက်ကတကြွီကြွီနဲ့ပွင့်လာလေတော့တယ်။အဲ့ဒီနေရာမှာအလင်းရောင်တွေတွွင့်နေတာကိုမြင်ရတယ်။အဲ့ဒီခန့်ဟာဟာဒရီယန်လိုမျိုးတွေအထုံမြက်ဖြစ်တဲ့ရစ်ပလင်ထားရခန့်ဖြစ်ပြီးတိတ်ဆိတ်ငြိမ်သက်က ကြောင်မဖွေရာကြောင်းလာပြီ။ကျွန်တော်တို့နဲ့မျက်နှာချင်းဆိုင်မှာရှိတဲ့နေရာပေါ်မှာအလွန်ထူးခြားစံပြတဲ့ရုပ်ထုတစ်ခုရှိကအလေးယောင်လို့ရ Air ရုပ်ထုအနည်းပန်ဝင်ကျင်တစ်ဝိုက်ကိုထိုးဆင်းလျက်ရှိနေတယ်။ရုပ်ထုမှာပယင်းကြောက်တာနဲ့ထုထားတာဖြစ်ပြီးရောက်ကြောင်ပုံမပုံမှန်ခွဲချပြီတော့မသိနိုင်ပေ။ရုပ်ထုရဲ့မျက်နှာမှာပြုံးရယ်ရှိပြီးသွားတွေကရွှေရည်နဲ့ပြုလုပ်ထားတာ။စူးစူးဆိုင်ဆိုင်ကြည်နေတဲ့မျက်လုံးလေးမှာစိန်ကဲတို့ကြောက်တမျိုးနဲ့ပြုလုပ်ထားပြီးအကြည့်ခံရတဲ့သူမှာအသေးနှလုံးတစ်ခုလုံးလက်နဲ့အုပ်ခံလိုက်ရတဲ့ကဲတို့ ဧည့်ဆပ်သွားပြီးကြောက်မက်ဖွယ်ကောင်းလาระ။ရုပ်ထွေနောက်မှာမှန်အင်ကြီးနှလုံးထွန်ထားပြီးတလုံးမှနေလူရည်ထားကကျန်တဲ့တလုံးမှညဆိုတဲ့ဆလုံးကိုရည်ထားတယ်။ဤရုပ်ထွေကတော့ကျွန်ုပ်တွေ့ဘူးသမျှရုပ်ထွေတွေမှာအထူးဆန်းဆုံးရုပ်ထွေတစ်ခုဖြစ်နေတော့တယ်။ပို့ပြီးတော့ထူးဆန်းစီမှာအဲ့ဒီရုပ်ထွေမှာကိုမပါပဲဥကောင်ကြီးတတထုလောက်ထားတာဖြစ်ချောင်းပဲဖြစ်နေတယ်။အဲ့ဒီဥကောင်ပြရုပ်ထွေကြီးရှိမှရစ်ပလင်ရှိတယ်လို့ကျွန်ုပ်မြင်မှတော့ထူးခြားမှုရှိလာပြီ။အခန်းရဲ့ခေါမိုးမှာမိုးကောင်ကင်တဲ့ရန် ငွေသားနဲ့ပြုတ်လုထားတဲ့လပုံတရံနဲ့ကြဲတိုင်ရံပုံတရံနေရှိနေ။နေရံပေးတဝိုက်မှာတော့လှပတဲ့ကြောက်တောင်းတွေကိုတောင်နှင်းကြီးတွေတရံဖန်ဆင်းပြီးစိုက်ပျိုးထားလေတယ်။အဲ့ဒီတောင်နှင်းတွေပေါ်မှာကျင်းငက်သားရဲ့တရိษံတွေကိုထုတ်လုထားပြီးရွှေချထားတာ။ရစ်ပလဲမှာတော့မဟုရအယောင်တောက်နေတဲ့ကြောက်သားနဲ့ပြုတ်လုထားပြီးပလဲပေါ်မှာရှိတဲ့ပစ္စည်းကိုပိုသားနဲ့ဖုံးလွှမ်းထားတာကိုလှမ်းပြီးတော့မြင်ရတယ်။အဲ့ဒီမြင်ကွင်းလေးကြောင့်ကျွန်တော်တို့မှအတန်ကြာတိတ်ဆိတ်ငြိမ်သက်စွာနဲ့ကြည့်နေတယ်။ တင်လို့မပီဘူးလောက်ဆရာရှိအောင်လောက်ကြအောင်အဲလိုဆိုတာနတ်ခတ်ဆရာကြီးယောဟန်ဒီကရစ်ပလင်အနည်းကိုသွားအုပ်ထားတဲ့ပူသားပုံဝါကိုအတားရဆွဲဖယ်လိုက်ရတဲ့လေးမှာပရမ ्या ကဲတော့ရဲရဲနေနေတဲ့ကြောက်နေပြုတ်လောက်ထားတဲ့အသေးပုံတရံတစ်ခုကိုတွေ့ရတယ်။အဲ့ဒီအသေးပုံမှာလူတအုပ်မှာရှိတဲ့အသေး ਨੇ တပုံစံနဲ့ဖြစ်ကြအောင်အကြုံးလေးတွေကိုရွှေချုံးငွေချုံးလေးတွေထည့်ပြီးလက်ရမြောက်စွာပြုတ်လောက်ထားကြတာဖြစ်ပြီးအဲ့ဒီအသေးကြီးရဲ့အရင်မှာကျင်းကျင်းနဲ့မှာကျုပ်လေးတစ်လုံးရှိနေတယ်။အဲ့ဒီကျုပ်လေးထဲမှာ ရောဟဏီပြောတဲ့ကျုပ်ပင်ဖြစ်နေတယ်ရောဟဏီကကျောက်တုံးလူမျိုးတွေရဲ့ယုံကြည်ချက်ကဒီအသေးတစိတ်ကိုကျောက်တုံးရဲ့နတ်ဘုရားကိုယ်တိုင်းပြုတ်ထုတ်ခဲ့ပြီးဟာရိယဆိုင်ကြီးနှချမ်းကိုဒီအသေးပေါ်တင်လိုက်တဲ့အခါမှာအတွင်းရအဝံတစ်ခုပွင့်လာပြီးအတွင်းမှာတဆုံတစ်ခုတွေ့လိုက်မယ်ဆိုတဲ့အဆိုရှိတယ်အရင်ကရောဟာရိယဆိုင်ကြီးတစ်ချမ်းကဒီပေါ်မှာရှိတယ်ဩဒရာခိထတ်တော်ကအဲ့ဒီဆိုင်ကြီးယူသွားခဲ့တယ်လေအဲ့ဒီတခါပဲအဲ့ဒီအသေးကြီးကိုဖွင့်ခဲ့ဖူးတယ် ကျွန်တော်တို့မှလုံးဆွာအန်ဩစီရလေကောင်ကြောက်စီရလေကောင်တဲ့အချိန်မလို့ညီသက်စွာပဲရော့ဟန်ဒီပြောသမျှနားထောင်နေတာအခုတော့ဒီအသေးကြီးကိုစိန်ကြီးနှစ်ခုလုံးနဲ့စားတင်ခွင့်ရတော့မယ့်လေဒီလိုတင်လိုက်တဲ့အခါမှာဘလို့ဖြစ်လာမယ်ဆိုတာကိုကြောက်လည်းမသိဘူးဒီအသေးနှလုံးကြီးတစ်နေယောက်ရွှေ့လိုက်မယ်ဆိုရင်ဒါမှမဟုတ်လှုပ်လှုပ်ရှားရှားလှုပ်လိုက်မယ်ဆိုရင်တိရိတန်ကြီးမျိုးရဲ့တခုတည်းရှိတဲ့ရေတကားကြီးပုံပေါ်ပြီးတစ်မျိုးလုံးရေလန့်သွားမှလားမသိဘူးနယံပေါ်မှာရိတ်ထားတဲ့စာတော့အဲ့ဒီသဘောမျိုးတက်ရောက်နေတယ် ရည်တကားကြီးကိုဖွင့်နိုင်တဲ့ခလုတ်ဆိုတာဒါကြီးဖြစ်နိုင်မဖြစ်ဆိုတာဘယ်သူမှအတက်မပြောနိုင်ဘူးရည်တကားကြီးကတော့အတော့ကိုခိုင်းတာပဲဒီပစ္စည်းလုံးဝင်နေတော့မောင်းပြုတ်နိုင်ပါဘူးဒါတော့တော့ပေါ့လေဒါပေမဲ့ရှေးဟဆိုရတော့ရည်မလွှဲရင်တောင်မှတခြားဥပဒေအနေတွေကြောင့်ပျက်စီးတော့မယ်လို့ဆိုထားတာပဲဒီအသိကြီးကိုရွှေ့ရတယ်တစ်ခုခုဖြစ်တော့မယ်ထင်တယ်ဘယ်လိုလုပ်မလဲဒီညရောက်နေမှာတော့ရွှေ့လိုက်တာပဲကောင်းပါလိမ့်မယ်ဒါဖြင့်နေနဲ့ညစိန်ချင်းတစ်ခုကိုပေါင်းလိုက်ပါ ဒါကြောင့်မာယာစီမှာရှိတဲ့စိန်ကြီးတစ်ချောင်းနဲ့ကျွန်ုပ်စီမှာရှိတဲ့စိန်ကြီးတစ်ချောင်းကိုပေါရိုဟန်ညီလက်ထဲထည့်ပေးလိုက်တယ်။ရိုဟန်ညီဟာစိန်ကြီးတစ်ချောင်းလက်ထည့်အောင်ရောက်တဲ့အခါအလွန်ကြောက်ရွံ့တုန်လှုပ်တဲ့အမူအရာနဲ့လက်တွေတုန်လာတယ်။ကျုပ်ကဟာတဲရလူမျိုးတွေပေါ်တစ္ဆာဖောင်းပြရဲ့သူဆိုတော့မတိမ်ဝင်ဘူးမာယာတိမ်မှာအဲ့လိုဆိုတာလက်ထဲမှာစိန်ကြီးတစ်ချောင်းကိုမာယာလက်ကိုကံပေးလိုက်တယ်။ဟွန်းကျမလည်းမတိမ်ဝင်ဘူးအဖေကကျမကိုကြင်စာဆိုပြီးသုံးတော့တာဆိုတော့ အပြစ်ရှိတဲ့ရှင့်နေမှာကျမကြောက်တယ်အဲလိုဆိုကကျွန်ုပ်ရဲ့လက်ထဲကိုစင်ကျင်းနှချမ်းကိုပေးလိုက်တယ်ဖြစ်ချင်အဖြစ်ကျုပ်တယ်ပဲဗျာအဲလိုပြောပြီးကျွန်ုပ်ကလက်ထဲမှာရှိနေတဲ့ဟာဒီယာစင်ကျင်းနှချမ်းကိုအသေးပုံပေါ်ကိုအတ ਾਇ ယာတင်ပေးလိုက်တယ်အဲလိုတင်ပေးလိုက်တာနဲ့အောင်မအသေးကြီးမှာအတန်းငယ်လှုပ်ခနဲဖြစ်သွားတဲ့အတွက်အားလုံးမှာအထိတ်တလန့်ဖြစ်သွားတယ်သို့တော်အချိန်ရမထူးကြပြီးအဲဒီခါကျမှယောဟန်ကြီးကရှေ့ကိုတို့သွားပြီးအသေးကြီးတနေမှာရှိတဲ့ခလုတ်လေးတစ်ခုကိုနှိပ်လိုက်ရာ အဝတ်တစ်ခုထွနာပြီးတော့အဲ့ဒီအဝတ်ထည်မှာရှေးစာတွေရေးထားတဲ့ရွှေပြားတစ်စက်နဲ့၎င်းပေါ်မှာရဲရဲတောက်နေတဲ့ကြောင်ဏလုံကိုတွေ့ရတယ်။အဲ့ဒီနောက်ကြောင်ဏလုံကိုအသာမှအောက်မှရွှေပြားကိုယူရိုဟန်နီကအတက်ယူလာတဲ့ရွှေပြားပြားကိုပြန်ထည့်ကြောင်ဏကိုပြန်ချလိုက်တယ်။ရွှေပြားပေါ်မှာရေးထားတဲ့စာကတော့အေးရွှေပြားပေါ်မှာတည်နေသောကြောင်မျက်လုံးတွေအပြည့်ဟူသမျှကိုမြင်နိုင်စွာပေးသည်။ကြောင်မျက်လုံးကိုဖျက်စည်းပါကဤမျိုးတော်ကြီးတစ်ခုလုံးပျက်စီးခြင်းသို့ရောက်ပြီးလင်းပြီး ဤမျိုးတော်ကြီးပြည့်စည်ခြင်းရောက်လျင်အပြစ်များကိုဤကံကြီးအတွင်းမှယည်များနဲ့ကုံစင်အောင်စည်းတော်လဲမရနိုင်ပြီ။အဲ့လိုဟူ၍ဖြစ်ပေတယ်။အမှန်တော့ကျွန်တော်တို့အားလုံးမှာအပြစ်ရှိသူတွေဖြစ်တော့ကြောင့်ထိုးဆောင်ဖတ်ပြီးအတန်ကြာငြိသက်သွားကြတယ်။အဲ့ဒီနောက်မှာတော့အသေးကြီးကိုမူလနေရာပြန်ထားပြီးအပေါ်မှာပိုးသားနဲ့ပြန်အောင်လိုက်တယ်။အလုံးပြီးစီးပြီးပြန်ထွက်ရံပြန်တဲ့အခါမာယာရဲ့ကြောက်လန့်တကြားအော်ဟစ်သံကပေါ်လာတယ်။ကျွန်တော်တို့လည်းကြင်လိုက်တဲ့အခါတက္ကပ္ပဝါမှာပြပြူတရန်ကြီးရဲ့နေတော်လှမ်းမြင်နေ။ အဲ့ဒီတရံမှာတခြားမဟုတ်ဘူးကျွန်တော်တို့ TV လို့ယူဆထားခဲ့တဲ့ဥဒရာဥဒရာဟာတမတော်ရီယာဈေးကူတာပြေးမှုတွေကြောင့်တရိပ်ပြန်လဲဟန်ရရှိလာပြီးဖြစ်ပြီးဖွင့်ထားတဲ့နေရာတွေမှာကျွန်တော်တို့နောက်ကိုလိုက်လာခဲ့ခြင်းဖြစ်ဟန်တူနေတယ်။သူဟာတရိပ်ကောင်းစွာရဟန်မရှိသေးတဲ့လည်းလွန်စွာဒေါသဖြစ်နေတဲ့မိဝင်းဝင်းတောက်တဲ့မျက်လုံးတွေနဲ့ကျွန်တော်တို့ကိုလှမ်းကြည့်နေတာ။တစ္စပေါက်တွေတစ္စပေါက်တွေလို့ရေရွတ်လက်ကြီးတစ်ဘက်ကိုဆန်တန်းရှေ့ကိုတရွေ့ရွေ့နဲ့တိုးလာတယ်။ငါတိတ်တယ်လို့နင်တို့လည်းအသိဆုံးနဲ့တရားစီမိ လုံးကြပါဦးလုံးကြပါဦးမာယာကြောက်တဲ့မာယာမှာကြောက်လွှားရတဲ့အတွက်ကျွန်တော်တို့နောက်ကိုပြေးကပုံ괴နေတော့တယ်ကျွန်တော်တို့မှလည်းမမျော်လင့်မဲနဲ့ဝင်လာတဲ့အနေအထားမြည်တို့လုံးအောင်မဖြစ်အောင်ရှည်နေကြစေအနည်းကရောက်လာကအုတ်တရာကနက်ခက်ဆရာကြီးရောအနေရဲ့လေဘင်းကိုလက်နှဖက်နဲ့ညှက်နေတော့တယ်တွားတွားငနာမခန့်တဲ့မိစားကောင်းကြီးရိုဟန်ဒီမှာကိုခန္ဓာသေးသူဖြစ်ဟာခွန်အားတောင့်တဲ့နဲ့အုတ်တရာလက်မမလွတ်နိုင်အောင်ဖြစ်နေတော့တယ် လွတ်ကြပါဦးကဲကြပါဦးတုတ်ကိုကဲကြပါဦးအဲလိုအော်ရင်အကူကြီးတောင်းတဲ့ခါကြမှာတတိယပီတောင်ရောက်တောင်အုတ်တရာကိုဝိုင်းဆွဲတာလွတ်သွားတာနဲ့ဘေးကိုတွန်းပြလိုက်ရကျမ်းမော်ကိုဝုန်းကနေကြာသွားတယ်ငါမကြိူသက်စပေါက်တွေနင်းတို့ငါဘယ်တော့မှမကြိူငါရဲ့စိတ်စားချက်မကြားခင်မှာဒီသီရိသင်ကြီးမျိုးကြီးပြဿနာရှိမယ်ဟိအဲလိုအော်ရင်ဟိရင်နေပေတပြေးပြေးနဲ့ညင်သာသွားနေတော့တယ်အတန်ကြာတဲ့ခါကြမှာအနီးကိုတွားတေးကြရ အဲဒီခါကြာမှအောက်တရမှာအမန်တကယ်ပင်တေဆုံးသွားပြီဖြစ်ကြောင်းတွေ့ရလေတော့တယ်။ကိုလေးတွေတစားစားတုံအောင်ကြောက်ရွံ့နေတဲ့မာယာကိုပညာဘော်ကထွေပြတ်နှစ်သိမ့်မှုပေးရတယ်။အဲဒီနောက်မှကျွန်တော်တို့ဟာတေဆုံးသွားပြီဖြစ်တဲ့အောက်တရအောင်ကြီးကိုမနိုင်မနင်းတဲ့မိမိတို့အခန့်ရှိရာကိုပြောင်းခဲ့ကြလို့ရတယ်။ဒီနေ့ကကို Storyball Channel ရကနေထုံလင်းတဲဆက်ပေးခဲ့တာကတော့စာရေးသူဒရိတ်ဆက်ကရေးသားထားတဲ့မာယာဧကရီဆိုတဲ့စိန်ဝင်စာဝင်အပိုင်းခွနှစ်ကိုထုံလင်းတဲဆက်ပေးခဲ့တာပါ။ နောက်တစ်ခါမှတော့စေဝင်စားပိအပိုင်းရှိ73မန်းကိုထုံလင့်တဲဆက်ပြုံးမှာဖြစ်လို့စောင့်မျှကြည့်ရှုအားပေးကြပါအောင်လို့ပြောချင်နေတယ်ဒီကနေ့စီဇာနဲ့နှုတ်ဆက်ပါရနော်အခုလိုမျိုးကျွန်တော်တို့ရဲ့ channel ကိုအစင်တစားချက်ခင်အောင်ပေးကြည့်ရှုတဲ့အတွက်ကျေးဇူးထူပဲတမပါတယ်အေးချမ်းပျော်ရွှင်ခြင်းတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်